ချမ်းမြောက်ဒေသကစစ်ကောင်စီရဲ့ရှေ့မြောက်တိုင်းစစ်ဌာနချုပ်ရှိရာလာရှုမြို့နယ်အနီးတစ်ဝက်ကစစ်ကမ်းကိုမြောက်ပိုင်းမှာအမေပူပေါင်းတပ်တွေကဇူလိုင်လ3ရက်နေ့ကစတင်တိုက်ခိုက်ခဲ့တာပါ။အခုဆိုရင်တော့တိုက်ပွဲတွေကမြို့ရဲအထိရောက်လာခဲ့ပါပြီ။ကိုကန့်တဲ့ MNDA ဦးဆောင်တဲ့မြောက်ပိုင်းမှာမိတ်တပ်တွေဟာလာရှုမြို့ကိုလုံရင်နဲ့ချင်းကပ်ဝင်ရောက်လာပြီးဒီကနေ့ဇူလိုင်လ24ရက်မနက်ပိုင်းအထိတိုက်ပွဲတွေပြင်းထန်ဖြစ်နေတယ်လို့လာရှုမြို့ဒေသခံတွေကမြန်မာနောင်းကိုပြောပါရယ်။မြို့သိမ်းတိုက်ပွဲ3ပတ်ကြာလာချိန်မှာတက်စကန်တချို့ကိုစစ်ကောင်စီကလက်လွတ်ခဲ့ရပြီးဖြစ်ပါတယ်။ဒါရှုံမျိုးရန်တိုင်းအောင်ဖျားအနီကအမှတ်41ခြေလင်းတရင်ကိုဇော်လန်လ22ရက်နေ့မှာကိုကန့်တပ်ဖွဲ့ကသိမ်းပိုက်ခဲ့ပြီးမြို့ဝင်မဟုတ်သည့်ကိုကန့်တပ်ဖွဲ့ဝင်တွေရောက်လာပြီးလို့ဒေသခံတွေကပြောပါတယ်။ရက်ကွက်တစ်ကနေကာကြီးဝင်းမဲ့တချောင်းလုံးမှာကိုကန့်တပ်တွေတက်ပြန့်ထားပြီးမြို့လေကောင်ထီတော့ဝင်မလာကြသေးဘူးလို့ဒါရှုံမျိုးဒေသခံတူကအခုလိုပြောပြပါတယ်။ပေါ်ပြီးတော့ပြင်းထန်လာတာပေါ့အခုကပြင်းထန်လာလဲဆိုတော့ဒီနန်းခိုင်ကျန်တဲ့ရောင်ချီပြန်တကြောမှာပေါ့နော်အခုပြင်းနေတာကလောချိုးမျိုးအဝင်မအောင်ပြင်းနေတာပေါ့နော်ဒီမုန်းနာလောက်အထီကိုသူတို့ကလည်းရောက်လာပြီပေါ့နော်အဲကျန်တဲ့ရောင်ပဲတကြောပေါ့ကျန်တဲ့ရောင်ဆိုတော့မှဒီနန်းခိုင်ပါသွားပြီကာကြီးဝင်ပါတယ်ကျန်တဲ့ရောင်ပဲပါတယ်ပေါ့နော်နောက်ပြီးတော့ဟိုဘက်ကဆိုရင်ဒီနံပါတ်2နေကြီးဟိုဘက်ကနံပါတ်2ဆက်ကိုထွက်တဲ့နန်းခွဲဘက်ပေါ့အဲ့ဘက်ကတော့တော့ပြစ်သွားတာပေါ့နော်ချန်ပီယံနယ်မြောက်ပိုင်းရဲ့မြို့တော်လူတော်တင်စားကြတဲ့လာရှုမြို့ရဲ့ area ထက်ဝက်နီးပါးမှာတိုက်ပွဲတွေဖြစ်နေပြီးလာရှုလေစိတ်အနီးကရှေ့မြောက်တိုင်းစစ်ဌာနချုပ်နားအထိကိုကန့်တက်တီချင်းကပ်လာနေပြီလို့မြို့ကန်တွေကပြောပါရယ်တိုက်ပွဲတွေပြင်းထန်နေတာကြောင့်မြို့ထဲမှာပိတ်မိနေတဲ့အရက်သားတွေရှိနေတယ်လို့လည်းသိရပါရယ်လာရှုမြို့တိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးနောက်ထပ်မြို့ကန်တူပြောပြတာကမြို့ရဲ့ပတ်လေစတဲ့ကိုလို့အင်းချောင်းနိုင်တဲ့ကျွန်တော်မြည်တယ်ပြီးတော့ကျွန်တော်ရပတ်စနဲ့ချမ်းလောက်ပေါ့ချမ်းလောက်တို့နေရာကြီးသားဘူးကျန်တဲ့ဒီကျွန်တော်တို့အခုအန်တီအများနဲ့ဆင်းပြတော့တယ်ဆိုတော့ကျွန်တော်တိုင်းအရှိမြောက်တိုင်းဆက်တော့ဆိုရမဖားနေတော့ဒီနေပြီပေါ့နော်ပြည်ထဲမှာဆေးပုံတပုံလောက်ပဲဆက်တော့ပါအဲ့အဲ့ထဲမှာလည်းကျွန်တော်မပြေးနိုင်တဲ့လက်လက်လက်သားသမားတွေတောင်းမရှိတဲ့လူတွေကျွန်တော်ဆိုင်ငယ်ရှိတဲ့လူတွေဆိုင်ငယ်နဲ့ပြေးရတာဒီပါလေတချို့ကလည်းအိမ်ကြီးတောက်နေတဲ့လူကျန်ခဲ့တာတွေပါတို့တော့နောက်ဆုံးထုတ်ပြီးကျွန်တော်တို့ကမပြေးပဲကျွန်တော်တို့တောက်ပြီးပြေးနေပြီကျွန်တော်တို့ကနောက်ဆုံးအချက်ဖြစ်တော့ကိုကကျွန်တော်တို့ပြီးရတယ်နေသားပြတော့လာရှုမြို့နယ်မှာလူဦးရေ 3,300 နီးပါးနေထိုင်တယ်လို့2014သကောင်စင်းအရသိရပြီးတဝက်ကျော်ဟာမြို့ပေါ်မှာနေထိုင်တယ်လို့လည်းသိရပါတယ်။ဒါပေမဲ့တိုက်ပွဲတွေစတဲ့ဒီလာဆန်းပိုင်းကတည်းကမြို့နေလူဦးရေအများစုကမြို့ကိုစွန့်ခွာသွားကြပြီးဖြစ်ပါတယ်။စစ်တပ်ထဲမှာနှစ်ပေါင်း20လောက်နေခဲ့သူစီရီယန်တပ်အရာရှိပိုကြီးစင်ရောင်ကတော့ကိုကန့်တက်တရားလာရှုမြို့ကိုမကြခင်မှာအလုံးစုံသိမ်းပိုက်နိုင်နေမယ်လို့သုံးသပ်ပါတယ်။လာရှုမြို့သိမ်းတိုက်ပွဲဟာကိုကန့်တက်ဖွဲ့ရဲ့ဂျားဖြတ်စီရေးရည်မှန်းချက်သာဖြစ်ပြီးအဲဒီကနေတဆင်ရှမ်းပြည်နယ်တောင်ပိုင်းနဲ့KNI အထိတိုက်ပွဲတွေဆက်လက်ကျယ်ပြန့်သွားနိုင်တယ်လို့သူကဆိုပါတယ်။လာရှုမြို့ကိုအလုံးစုံသိမ်းပိုက်နိုင်မှုဆိုရင်တော့အရှိမြောက်တိုင်းစစ်ဌာနချုပ်အပါအဝင်နောက်ထပ်ခြေလင်းတရင်တင်ကားတရင်အမြောက်တရင်စတဲ့စစ်ကောင်စီရဲ့တက်စကန်6ခုလောက်ကိုသိမ်းပိုက်ရမှာလည်းဖြစ်ပါတယ်။တစ်ဖက်မှာလည်းလာရှုမြို့တဝိုက်မှာတက်ဆွဲထားတဲ့အာဏာသိမ်းစစ်ကောင်စီတပ်ရဲ့ဒုတိယဗိုလ်မှူးကြီးတဦးပါဝင်တပ်သား300ကျော်ဟာလည်းပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကလက်နက်ချအလင်းဝင်လာကြောင်း MNDA တပ်ဖွဲ့ကမနီကရုတ်တံမှတ်တမ်းထုတ်ပြန်ထားပါတယ်။ဒါရှိုးမျိုးပြင်တီပေါ်နောင်ချူကြောင်မဲမျိုးတွေနဲ့မန္တလေးတိုင်းကမိုးကိုတပိတ်ချင်းမတရားဆင်ကူးနေတဲ့ကစစ်ကောင်စီစခန်းတွေကို10-20ခုစစ်စင်အပိုင်းနှစ်အနေနဲ့တိုက်ခိုက်နေရလည်းဖြစ်ပါတယ်။